ဟာစီလိုလိုကောင်းနေထွန်းထွန်းဝင်းလိုလိုကောင်းနေနောက်စော်ဝင်းမောင်တို့ကြော်ဆောင်ရောင်းတော့ညင်သွားပြီနော်ဖန်ခံရတော့အဲ့လိုလိုတော့ MC လိုသတင်းမီဒီယာတွေ MQ လိုဒီလိုပေါ့နော်ဒီလိုအချောင်သမားလူတန်းစားကြီးကတော့ဘယ်နေရာရောက်ရောက်သူတို့ဘလို့တိုင်းပြည်ဘာဖြစ်နေတယ်စကိုင်းမှာတိုင်းလုံးကျွတ်ပြကြနေနေသူတို့အိမ်မီးမလောင်ချင်တော့သူတို့ကတော့တာတာရရပဲရှိနေတယ်လူတန်းစားကြီးရှိဒါကြတော့လူမလိုက်ရေပ
ကျွန်တော်ဒီနေ့ပြောမယ့်စကားလေးကိုစကားကိုအတွေးဖြစ်စေတာကအတွေးကိုစကားဖြစ်စေတာကလူငယ်တော်လိုင်းရေးသမားတွေလူငယ်မဟာပေါ့20ကျော်လောက်ပဲရှိမယ်လူငယ်တော်လိုင်းသမားနှစ်ယောက်ရဲ့ဗီဒီယိုကလစ်လေးကိုကြည့်နေမှာကျွန်တော်ဒီစကားတွေဒီအတွေးတွေဖြစ်လာစရာပြောမယ့်စကားတွေဖြစ်စေတယောက်ကတော့ MBA မှာ interview ရတယ်ပေါ့နော်ဒီနာမည်တော့ကျွန်တော်မဖော်ပြတော့ဘူးနိုင်ငံရေးအာသာဖြေမှုတွေရေဘော်စီပေါ့နောက်တယောက်ကတော့ရေဘော်စလိုင်း LP ရဲ့ဖွဲ့တစ်ခုရဲ့ခေါင်းဆောင်တယောက်သူကပြောတာလည်းအခုတော်လန်ရေးကာလမှာရေဘော်စီတွေအရန်များလာတဲ့အခါကျတော့တော်လန်ရေးခကြီးကအောင်ပွဲရဖို့အချိန်တိုင်းတာပြီးစောင့်ရလိမ့်မယ်ကြာဦးမယ်လို့သူသုံးသပ်တယ်ပေါ့နော်သူရဲ့လူငယ်ဆက်ဆံလေးရိုးရိုးရှင်းရှင်းလေးပြောသွားတဲ့ဇာတ်လေးကိုကျွန်တော်ကြားလိုက်ရတယ်အဲ့တော့ကျွန်တော်တို့လက်ရှိတော်လန်ရေးကာလထဲမှာ generation z ဆိုတဲ့လူငယ်ခေါင်းဆောင်တွေရဲ့ဥဆောင်တွေရဲ့တက်တယ်အများကြီးရှိပါGeneration Z နဲ့ Generation Y နှစ်ခုဟာဒီမျိုးတော်လိုက်ရေးကာလမှာအရာခိုင်နှုန်းအများဆုံးပါတယ်နော်ဆိုတော့ Y ဆိုတော့40ကျော်ကျော်တန်းကနေပြီးတော့စ30လို့40 Z ကတော့29 28 20ပေါ့နော် HY Z ထားပါဒါလေးရအဲ့တော့သူတို့ပြောလာတဲ့စကားပေါ်မှာမူတည်ပြီးတော့ကျွန်တော်တွေးမိတာဖြစ်လာအဲ့တော့နိုင်ငံရေးရေပေါ်စီနိုင်ငံရေးရေပေါ်စီမဟုတ်သေးဘူးရေပေါ်စီလူတန်းစားတွေများတယ်ဆိုတဲ့စကားတော်လန်ရေးကာလတိုင်းကြီးကမီဟုံဟုံတောက်နေတယ်စစ်ဖက်စစ်စစ်ဘလူးရဲ့တံကိုအလူးလဲခံရတယ်ညို့ပေါ်မှာရောတော်ရွာပါမကြံဒေတာအနှံ့ပြားမှာဖက်စစ်စစ်ဘလူးရဲ့ရဲရဲဆက်ဆက်နင်းချိန်မှုတံကိုပြည်သူလူတို့ဟာရှင်နှစ်ခါတီးစွာခံစားနေကြတယ်။ဒါပေမဲ့လက်တဆုပ်စာလူတစုရေပေါ်စီလူမလိုင်အတိုင်းဝိုင်းကတော့ဘားတွေကလပ်တွေမှာစေးပြားတွေရောင်စည်းပွားတွေဖြစ်ပြီးအပျော်ကြီးပျော်အမော်ကြီးမော်နေကြတော့ပဲ။အဲ့တော့အဲ့ဒီမှာကျွန်တော်တို့တဆင့်ထပ်ခွဲမယ်ရေပေါ်စီလူမလိုင်ဆိုတဲ့အလှော်ကစစ်တပ်နဲ့ပတ်သက်သောဘုံမူဘူကြီးညွန်မူညွန်ကျုပ်သူ့ရဲ့တားသမီးတွေပါမယ်အဲနောက်တစ်ခုကစစ်ကောင်စီနဲ့စီးပွားဘက်တွေခရိုနီရဲ့တားသမီးတွေပါမယ်ဒီကောင်တွေကတော့ရှင်းပါတယ်ဘယ်ခေတ်ဘယ်ကာလမှမဆိုရေပေါ်စီလူမလိုင်အတိုင်းဝိုင်းပါပဲစစ်တပ်ရှိနေရင်သူတို့ပြည်သူလူထုရဲ့ညေရှင်လေဒါတွေကိုလှုပ်အားတွေချွင်းနေတာတွေကိုဂုတ်သွေးစုပ်လို့ရနေတဲ့အတွက်စစ်တပ်အုပ်ချုပ်တာကိုသူတို့ကကြိုက်တယ်။အဲတော့စစ်တပ်နဲ့ပတ်သက်ပြီးတော့စီးပွားရှာတဲ့ကောင်တွေကတော့ပျော်မြဲတိုင်းပျော်မော်မြဲတိုင်းမော်ဒါကတော့ထားလိုက်တော့ဒီလိုကောင်မျိုးကဒီလိုကောင်မျိုးတွေကတော့ကျွန်တော်တို့ဘောက်ချဆုပ်ရမှာပေါ့ဗျာနော်။ဘောက်ချဆော့မဲ့ထဲမှာတော့ဟိုမှီနေတဲ့ကိုပါတဲ့ကောင်US ဆိုတဲ့မျိုးပြပြောက်ကြတစ်ဖွဲ့ကလည်းတတိပေးရပါတယ်။ဒီလူတွေဘားတွေကလပ်တွေမသွားကြပါနဲ့နော်။အဲ့လူမလိုက်အတိုင်းဝိုင်းတွေကိုပြစ်မှတ်ထားရှင်းလင်းမှုတွေပြစ်ဒဏ်ပေးမှုတွေလုံမှာဖြစ်တဲ့အတွက်မသွားပါနဲ့နော်လို့ထုတ်ပြန်ထားပြီးသား။ဟိုတနေ့ကညံလွင်အောင်ကိစ္စနဲ့ပတ်သက်ပြီးတော့ရှင်းလင်းသွားတဲ့မျိုးပြစည်းကွက်များအဖွဲ့ဆိုတာတွေကလည်းရှင်းရှင်းလင်းလင်းထုတ်ပြန်ပြီးသား။အခြားသောမျိုးပြပြောက်ကြအဖွဲ့တွေကလည်းဒါကိုရေပေါ်စီတွေအတွက်စစ်တပ်နဲ့ပတ်သက်တော့စစ်တပ်ကိုအကျိုးပြုသောတောက်တိုင်တွေအတွက်တိကျရှင်းလင်းတဲ့ထုတ်ပြန်မှုတွေလုပ်ပြီးသားရှိပါတယ်
ဟိုတော့ဆိုတောင်းကလာငွေတောင်းစားတော့ဆိုင်လို့ဟာမျိုးတွေကလည်းရှိသေးတယ်အဲ့ဒီရဲ့နောက်တစ်ဆင့်မှာအချောင်တမားလူလန်းစားကြည့်တဲ့ကရှိသေးတယ်ဗျဘသူတက်တက်ငါထမင်းမငတ်ရင်ပြီးရောဆိုတဲ့ကောက်မျိုးတွေကိုယ့်ရင်မီးမလောင်သေးတော့တဟဲတဖြဲဖြဲနဲ့လှုပ်နေကြတဲ့လူမျိုးတွေကိုနှခမ်းမွေးမီးမလောင်မချင်းမပူကြတဲ့လူမျိုးတွေအဲ့ဒါတွေကဆင်းရဲတဲ့ပတ်စံမရှိဘူးဆင်းရဲတယ်လူလက်တန်းစားအလွှာအသီးသီးမှာအဲ့ဒီအချောင်သမားလူတန်းစားကြီးကရှိကိုရှိနေတယ်ဆိုရှယ်စာမျက်နှာထက်ဒီမှာဖင်လို့ယင်လို့သိရမလားဖင်ပြယင်ပြပျော်မြူးပြနေတဲ့လူတွေနောက်တစ်ခုကဟာစီတို့လိုကောင်းနေထွန်းထွန်းဝင်းတို့လိုကောင်းနေနောက်ဇော်ဝင်းမောင်တို့ကြော်ဇော်ဝင်းအောင်တော့ငြိမ်သွားပြီနော်ဖန်းခံရတော့အဲ့လိုနော် MC လိုသတင်းမီဒီယာတွေ MQ လိုဒီလိုပေါ့နော်ဒီလိုအချောင်သမားလူတန်းစားကြီးကတော့ဘယ်နေရာရောက်ရောက်သူတို့ဘလို့တိုင်းကြီးဘာဖြစ်နေတယ်စကိုင်းမှာတိုင်းလုံးကျွတ်ပြကြနေနေသူတို့အိမ်မီးမလောင်ချင်းကတော့သူတို့ကတော့တာတာရရပဲရှိနေတယ်လူတန်းစားကြီးရှိဒါကြတော့လူမလိုက်ရေပေါ်စီကနေမှရိုးရိုးရေပေါ်စီအစ်အချောင်သမားလူတန်းစားတစ်ခုဖြစ်လာနောက်တစ်ခုကဘာမှမပြောဘူးဒီတိုင်းလေးနေတယ်တာတဲ့ဘက်ကတ်မယ်ဆိုတဲ့ဟာတွေအဲ့လိုလူတန်းစားတွေကရှိတယ်နောက်တစ်ခုကကြတော့တကယ်ကိုကြိတ်မိတ်အံကြိတ်ပြီးတော့တော်လိုင်းကြီးကိုနိုင်တဲ့ဘက်ကရက်တီကူညီဝိုင်းရံတို့တွေအလုံးအစင်တန်းမြင်တော့လူတွေပေါ့ဆိုတော့တော်လိုင်းကြီးကိုဒီတော်လိုင်းကြီးကိုလာကူလို့ဒီတော်လိုင်းကြီးကိုမကူလို့ကျွန်တော်တို့ပြောနေတာမဟုတ်ဘူးလူအတိတ်စိတ်သက်ရှိမှုပြောနေတာအခုစံစေးစီစေးစံတိတ်တိတ်နဲ့ချီဖြစ်သွားတယ်စီတပိတ်တာတောင်းခွဲတောင်းခွဲဖြစ်သွားတယ်ကျုပ်တစ်လုံးကော်ဖီမီးတစ်ထုပ်3လေး900ဖြစ်သွားတယ်ကစွန်းရက်တစ်စီး900ဖြစ်သွားတယ်300ဖြစ်သွားတယ်400ဖြစ်သွားတယ်ဒီလိုကုန်စင်းတော့5ဇလောက်ခုန်တက်သွားတဲ့အချိန်မှာအဲ့ဒီလူတန်းစားတွေရောလွတ်လွတ်လာမလွတ်ပါဘူးဟုတ်တယ်နော်ဒါပေမဲ့သူတို့ကတော့ကျွင်းတူပြီးဆက်မိုက်နေတုံးဖြစ်တာကိုကျွန်တော်တို့တွေ့ရတယ်နော်ဒါကပြည်သူလူထုဆိုတဲ့လူပြည်သူလူထုဆိုတဲ့ခေါင်းစဉ်အောက်ကလူတွေကိုကျွန်တော်တို့သေယုခွဲကြည့်တာဖြစ်ပါတယ်ရေပေါ်စီလူတန်းစားတွေကတော့ငါနဲ့မဆိုင်သလိုဆိုင်သလိုလိုမဆိုင်သလိုလိုဟုတ်သလိုလိုမဟုတ်သလိုလိုနဲ့ကိုတာရတလို့အချောင်းနေအချောင်းစား comfort zone ဒါကြီးတွေတွေ့ရပါတယ်ဒါကျွန်တော်တို့တော်လိုင်းဘတ်ချန်းကမြင်တဲ့အမြင်ပေါ့နော်အဲ့တော့နောက်တစ်ခုကနိုင်ငံရေးသမားပါနိုင်ငံရေးလုတ်တယ်တော်လိုင်းရေးလုတ်တယ်လူတွေဆိုရဲလူတွေကြားတဲ့ကကိစ္စဆိုတော့နိုင်ငံရေးဆိုတဲ့ခေါင်းစဉ်အောင်မှာပါတီရှိတယ်အဖွဲ့အစည်းတွေရှိတယ် CSO NGO တွေရှိရင်ရှိမယ်အဲနောက်ဒီဘာမှနိုင်ငံရေးမလုပ်ဘူးအခုတော်လိုင်းရေးကာလမှာပါဝင်လာတဲ့တော်လိုင်းရေးလူငယ်တွေလူလက်တွေရှိမယ်နိုင်ငံရေးဆိုတဲ့တော်လိုင်းရေးဆိုတဲ့ခေါင်းစဉ်အောင်မှာဒီအစုအဖွဲ့ကြီးတခုထပ်ပြီးတုံးတက်ကြည့်ရင်နိုင်ငံရေးအာသာဖြေမှုတွေတားနဲ့မရနဲ့ကားနဲ့ဘားနဲ့ဆိုတဲ့ကိစ္စတွေတော်တော်များများဖြစ်နေပါတယ်နော်အွန်လိုင်းပေါ်မှာတော့အဲတော့မဟုတ်လူကြားထဲမှာတော့လုံနေတရောင်ရောင်ဘာတာဝင်နေရှိနေတရောင်ညာတာဝင်နေရှိနေတရောင်ရောင်ကိုကတော့လွတ်ရကျွတ်ရကြည်လွတ်ရဘေးလွတ်ရမှာတားနဲ့မရနဲ့ကားနဲ့ဘားနဲ့ဆိုတာမျိုးတွေရှိပါတယ်နိုင်ငံရေးကိုလုံနေတရောင်ရောင်အဲ့တော့ကျွန်တော်စကားလေးတစ်ခုကြားဘူးလေဗျာမရှိတာတက်မသိတာခက်မတိတာတက်မတိကျင်တာခက်မတိကျင်တာတက်တိကျင်အောင်ဆောင်နေတာပိုခက်တယ်ဆရာတော်ဦးသူမင်္ဂလာပြောတာတည်းအဲ့စကားအဲ့တော့အခုကနိုင်ငံရေးတော်လှန်ရေးကိုမလုပ်ပဲနေလဲကျွန်တော်တို့ဒါဟိုလုံခွင့်မရှိလို့မလုပ်ပဲနေတယ်လုံခွင့်ရှိရတာနဲ့မလုပ်ပဲနေလဲနည်းနည်းနားလည်ပြလို့ရတယ်အခုကလုံချင်အောင်ဆောင်နေတဲ့ပြဿနာဟာတော်လိုင်းရေးအတွက်များစွာထိခိုက်နစ်နာစေပါ။မ
မြေပြင်မှာလုံးဝထိရောက်မှုမရှိတဲ့စီမံခန့်ခွဲမှုတွေစီယုံရေးမဆောင်တဲ့စီယုံရေးအသွင်သဏ္ဍာန်မဆောင်တဲ့ပြောဆိုလောက်ကန်ဆောင်ရွက်မှုတွေအများအပြားတွေ့နေရပါတယ်အဓိကကျွန်တော်တို့တဲ့တဲ့ပြောရရင်ဘာပဲဖြစ်ဖြစ်ကိုကိုကိုတာဝန်ရှိပါတယ်ဆိုတဲ့ဆိုပြီးခံယူထားကြတဲ့ပြည်သူလူတင်မြောက်ထားပြည်သူလူထုကတင်မြောက်ထားတဲ့ဆိုပြီးတော့နိုင်ငံတကာကိုလက်ပတ်စကားပြောနေရတဲ့ပြည်တွင်းမှာလည်းဥဆောင်စီမံခန့်ခွဲနေရတဲ့ NUG အစိုးရအဖွဲ့ကနေကျွန်တော်တို့စပြီးတုံ့တက်မှုတွေလောက်ရပါလိမ့်မယ် NUG တဖွဲ့လုံးရဲ့မူဝါဒတွေစုအစိုးရတဖွဲ့လုံးရဲ့မူဝါဒတွေစုပြီးဆောင်ရွက်မှုတွေကတော့ကျွန်တော်တို့ကြီးမားတဲ့တုံ့တက်ပြောဆိုမှုလုပ်ရန်မတွေ့သေးပေမဲ့ NUG အစိုးရထဲမှာပါဝင်နေတဲ့လူပေါ့နော်လူတွေပေါ့လူတွေရဲ့လောက်ကင်ဆောင်ရွက်မှုပြောဆိုမှုတွေမှာတော့အင်မတန်ပြင်ဆင်စရာတွေမသိရတာတွေအများကြီးတွေ့ရပါတယ်။ဘသူတွေလဲဆိုတော့ကျွန်တော်နာမည်မပြောတော့ဘူး။ကိုယ့်အကိုတိကိုယ့်အကိုပြင်ကြ။တိချင်အောင်မဆောင်ကြပါဘူး။နော်။နောက်တစ်ခုကဒါကျွန်တော်တော်လိုင်းရေးဘက်ကိုမြင်တဲ့အချက်။စကားစဘက်ကိုကျွန်တော်ရှုမြင်သုံးသပ်တဲ့အပိုင်းမှာကြတော့မင်းအောင်လိုင်ဟာဒီကာလမှာသတင်းကျွပေါ့နော်ဒီပွင့်လင်းရာဒီမှာရှိသမျှအင်အားကုန်ထုတ်သုံးပြီးတော့အဓိကနေရာတွေဖြစ်တဲ့သခိုင်းမခွေးလိုနေရာတွေနောက်ပြီးတော့တိုင်းသားတော်လိုင်းရေးလက်နက်ကန်တပ်ဖွဲ့ကြီးတွေကိုထိုးစစ်ဆင်လိုက်မယ်လို့ကျွန်တော်တို့ယူဆရပါတယ်ဒါကစစ်ပွဲအပိုင်းပေါ့ကချင်ကိုလည်းအခုထိုးစစ်ဆင်ဖို့ပြင်နေပြီကရင်မှာဆိုလည်းပြင်ဆင်မှုတွေလုပ်တာတွေတွေ့ရတယ်ကရင်မှာနောက်ထပ်ကြောက်စရာကောင်းတာကအစောမှတူစီဖို့ဆွဲခေါ်ပြီးတော့ကရင်ထဲမှာနှစ်ချမ်းခွဲဖို့ဒီပြင်ဆင်လာတာတွေ့ရတယ်မင်းအောင်လိုင်ကလုံးဝလက်လျှော့မဲ့ကောင်မဟုတ်ပါဘူးတယောက်တည်းကြံနေဒီကြည့်သူ့အာနာသူ့မိသားစုအချိုးစီးပွားကိုသူရက်ခံမဲ့သဘောကျွန်တော်တို့မြင်ရပါတယ်ဒါစစ်ရေးပြင်ဆင်မှုပိုင်းနိုင်ငံရေးပြင်ဆင်မှုပိုင်းမှာသူကရွေးကောက်ပွဲလုပ်မယ်ဆိုတဲ့အတန်ကိုလွှင့်လာပြီးတစ်နှစ်ပြီးတစ်နှစ်ရှုတ်လာ2023ခုဆယ်လပိုင်းရောက်လာပြီ2024 2025ရောက်ရင်ကျွန်တော်လူလူရွေးချယ်တင်မြောက်ပါထားပါတယ်ဆိုတော့အစိုးရနေပြီးတော့အာဏာသိမ်းလိုက်တာ9နှစ်ပြည့်ပြီအစိုးရတက်တန်းကုံသွားတယ်လို့ကုံသွားပြီလို့သတ်မှတ်လို့ရနော်ဒါ legitimacy ရပြောတယ်အဲ့တော့ဒီအချိန်ကိုသူစောင့်နေတယ်လို့ကျွန်တော်တို့ယူဆပါတယ်နောက်ထပ်ရွေးကောက်ပွဲကိုအရှိရ2020ရွေးကောက်ပွဲ9နှစ်မှာအနိုင်ရပြီးသားဖြစ်တဲ့ NLD 2025မှာတက်တန်းကုန်ပြီးအခုချိန်မှာရွေးကောက်ပွဲလုပ်မယ်ဆိုပြီးတော့9နှစ်တက်တန်းအကုန်မှာရွေးကောက်ပွဲထားလုပ်ဖို့သူပြင်ဆင်နေတဲ့သူစွဲနေတဲ့ line up ကိုကျွန်တော်တို့ဒါမျိုးသုံးသပ်မိပါအဲ့ဒီမှာမှထပ်ပြီးတော့ NLD ထဲမှာမှဟိုမက်ဒေါ်စနာမင်းတို့ဘာလို့အုပ်စုတစုထပ်ဖွဲ့ပေးထားလိုက်တယ်ကွာ NLD ရဲ့တက်ချိုတုခဲမှု NLD ပါတီတွင်းပေါ့ဒါမျိုးကိုလည်းကျွန်တော်တို့နိုင်ငံအဲဒီမင်းအောင်လိုင်းဘိုင်းကိုကျွန်တော်တို့သူပြင်ဆင်တဲ့အပိုင်းကိုကျွန်တော်စဉ်းစားမိတော့အဲဒီကနေ့မှဆိုလဲမင်းအောင်လိုင်းကတရုတ်ကဒီနိုင်ငံတကာနီလာခံတခုပြောပါဥဆောင်ချင်းပါတဲ့နိုင်ငံပေါင်း130တက်ရောက်ချင်းပါတဲ့နီလာခံတခုကိုဒီဝန်ကြီးအဖွဲ့ပေါ့မင်းအောင်လိုင်းတော့မပါဘူးထင်တယ်ဝန်ကြီးအဖွဲ့သွားတက်တယ်ဆိုတာမျိုးကျွန်တော်တို့တွေ့ရတယ်ချိုးပြရင်သူကရုရှားကလက်ရှိချိန်မှာယူကရိန်းနဲ့ပတ်သက်ပြီးစစ်ပန်းနေတဲ့အတွက်ရုရှားကြီးကရမယ့်အကူအညီတွေကိုသူမျှော်လင့်လို့မရတော့ဘူးအဲ့တော့သူတရုတ်ကိုအသေးအတန်ပြေးကပ်နေတာမျိုးတရုတ်ကိုအသေးအတန်ပြေးကပ်ရင်တရုတ်ကတောင်းဆိုမယ့်ဟာတွေကရှင်းပါတယ်အကျိုးစီးပွားပါပဲအနည်းဆုံးပြောရင်ကြောက်ပြူရီနဲ့စီမံကိန်းတို့နော်လဘရောင်းတောင်ကျင်းနီစီမံကိန်းတို့မြစ်ဆုံစီမံကိန်းတို့နောက်ပြီးတော့ဒီပိုလန်မှပေါ့ BRT လာအဲ့မြန်မာပြည်တွင်းကလည်းဖျက်ဖောက်မယ်ပိုလန်မှလို့ခေါ်တော့ဒီစီမံကိန်းတွေလည်းအပေးယူလုတ်ပြီးတော့တရုတ်ကမဆုတ်မပို့ပေးပြီးတိုင်းပြည်ရဲ့ဗန္နာတွေကိုတိုင်းပြည်ရဲ့တယံဇာတာတွေကိုတိုင်းပြည်ရဲ့စီးပွားရေးကိုတိုင်းပြည်ရဲ့အုပ်ချုပ်ရေးကိုတရုတ်ကကြိုးကင်ဖို့ပြင်ဆင်ပါလိမ့်မယ်လို့ကျွန်တော်ယူဆမိပါတယ်။နော်တုံ့တက်မိပါ။ဒါကနောက်တစ်ခုကဒီတက်တွင်းအကွဲပြဲတွေပါလေမြောက်များစွာဖြစ်ပေါ်နေပါတယ်။အဲ့တော့ဒီတစ်ချိန်မှာတော့မင်းအောင်လိုင်ကအစားမတော်တလုတ်အသွားမတော်တလန်းဆိုသလိုတစ်ချက်လေးစောင်းနိုင်
သူ့ဘဝပြက်ကင်းရှိပါဒါကကျွန်တော်စကားဆဆိုတဲ့ကျွန်တော်တို့ဉာဏ်သူဖတ်စစ်တက်ကိုမြင်တဲ့တုံးတက်မှုအမြင်ကျွန်တော်တော်လိုင်းဘက်ကိုပြန်လှည့်လာရင်ခုနပြောတဲ့ NUG အစုအဖွဲ့ကြီးရှိမယ် LPF ကြီးရှိမယ်အဲဒီမြို့ပြပျောက်ကြား UG ကြီးရှိမယ်အမှ LPF ဆိုတဲ့အစုအဖွဲ့ကြီးကြီးနဲ့မြို့ပြပျောက်ကြားအစုအဖွဲ့တွေကသူတို့ကတစုလိုပုံစံရှိတယ်NUG လက်အောက်မှာမရှိတော့တိုင်ရင်တပ်ဖွဲ့တွေနဲ့ LPF တွေပေါ့မြို့ရယူကြီးပျောက်ကြားတွေပေါ့သူက NUG ရဲ့လက်အောက်မှာမရှိနေတဲ့အဖွဲ့ NUG လက်အောက်မှာရှိနေပါတယ်ဆိုတော့တိုင်ရင်တပ်ဖွဲ့များရဲ့အခမ်းကဏ္ဍတွေရှိမယ်နောက်တော့ NUG ရှိတယ်နောက်တစ်ခုကထောက်ပို့တွေရဲ့အခမ်းကဏ္ဍရှိဆိုတော့ထောက်ပို့တွေမှာလည်းပြဿနာတွေတော်တော်များများဖြစ်သွားတာမျိုးကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ဒီနောက်ပိုင်းမှာတော့တော်တော်ထိန်းထိန်းထိန်းလှုပ်လာကြတာမျိုးတွေ့တယ်ကျွန်တော်တို့ကိုယ်တိုင်ပဲထွက်ပြောတယ်အန်ယူဂျီဘက်ကိုလည်းကြည့်မယ်ဆိုရင်အဲတနေ့ကထင်ပါတယ်ဗောနော်နေပြင်တမှုတတ်သားတွေနဲ့တွဲဆုံပွဲတွေလှုပ်တာမျိုးတွေ့လာတယ်အဲဆိုတော့ပြုပြင်ပြောင်းလဲဖို့လိုတယ်ပြုပြင်ပြောင်းလဲမှုတွေလည်းလုံနေပြီလို့ယူဆရတယ်ဗောဒါအန်ယူဂျီဘက်ကိုကျွန်တော်ရှုမြင်နေအန်ယူဂျီနဲ့တော်တိုင်းအင်အားစုဗောအလီအပီဒီအက်ဖ်တွေဒီတခြားသောအလို့ကြီးအောင်မမို့တော့တပ်ဖွဲ့တွေကတော့ဒုံနီးတူဟန်တူလန်ကြောင့်လည်းဆောင်ရွက်နေကြတယ်။တချိန်တော့ပေါင်းစည်းနိုင်နိုင်မယ်လို့ကျွန်တော်တို့ယူဆပါတယ်။မပေါင်းစည်းပေါင်းစည်းအောင်လည်းလုပ်ရမှာဖြစ်ပါတယ်။စစ်ဖက်ကိုအရက်ဖက်အောက်မှာပဲထားမှာဖြစ်ပါတယ်။အရက်သားအစိုးရရဲ့အောက်မှာပဲစစ်တပ်ရှိရမှာဖြစ်ပါတယ်။အရက်သားပြည်သူလူထုရွေးချယ်တင်မြောက်တဲ့အရက်သားအစိုးရအောက်မှာစစ်တပ်မရှိရင်နောက်ထပ်မင်းအောင်လိုင်းလိုစစ်တပ်မျိုးတွေထပ်ပေါ်လာနိုင်စရာရှိပါတယ်။အဲ့တော့ကျွန်တော်တို့ဒီပြည်သူလူထုရွေးချယ်တင်မြောက်တော့အစိုးရလက်အောက်မှာပဲစစ်ဘက်ကိုထားရှိရမယ်ဆိုတဲ့အယူအဆကျွန်တော်တို့မှခိုင်ခိုင်မာမာရှိပါတယ်။ဟိုတနည်းအားလည်းကျွန်တော်တွေးလိုက်ပါတယ်။ BBL ရဆောင်းခါဒါကျွန်တော်တို့ ਨੇ အရင်တော့ဆိုအမှုတွဲတွေပေါ့။သူ့သဘောထားလိုက်ဒီတိုင်းမှာပဲစစ်ဘက်ကိုရက်ဖက်အောက်မှာသာထားရှိရမယ်။ထပ်ချက်ပြောရင်ပြည်သူလူထုရွေးချယ်တင်မြောက်တော့အစိုးရလက်အောက်မှာသာစစ်ဘက်ကိုထားရှိရမယ်ဆိုတဲ့မူဝါဒကိုကျွန်တော်တို့ကအခုတည်းကခိုင်ခိုင်မာမာပြင်ဆင်နိုင်ဖို့လိုပါတယ်ဒါပေမဲ့စစ်ဘက်ကိုရက်ဘက်အောက်မှာထားရှိရမယ်ဆိုပြီးတော့လက်ရှိအခြေအနေတွေကိုကတောင်းကနေမဖြစ်ဖို့လိုတယ်စနစ်ကြတဲ့စီမံခန့်ခွဲမှုလစာရိတ်ခါဝန်ဆောင်မှုလူသူလက်နက်စနစ်တကျဖြစ်မှုတွေစီမံခန့်ခွဲမှုတွေတမာတမတ်ကြမှုတွေလွတ်တော်ကထိန်းကျောင်းနိုင်မှုတွေဒါမျိုးတွေတော့လိုသေးတာပေါ့အများကြီးထက်မှုတွေဒါတော့ကျွန်တော်ကတော်လိုက်အလွန်ကာလောက်မှန်ပြီးပြောကြည့်တာအဲ့ဒီတော့ခုနစကားကိုပြန်ဆက်ရရင် NUG ဟာ NUG လက်အောက်မှာရှိတော့တိုင်ရင်တပ်ဖွဲ့များအဲ့ဒီလက်အောက်မှာမရှိတော့အဲတော်လိုက်အစုအဖွဲ့များထောက်ပို့တွေရဲ့အခမ်းကဏ္ဍများအားလုံးကိုခြုံကြည့်ရင်တော့ပထမပိုင်းလိုင်းလုံးကြီးတစ်ခုဝင်စောင့်နေတဲ့အချိန်မှာကျွန်တော်တော်တော်စိုးရိမ်သွားတယ်ဗျအခွဲအပြဲတက်ရှုံသွေးခွဲမှုကြီးလိုင်းလုံးကြီးဝင်စောင့်လာတော့အာဒါကြီးပိုကြီးလာမှာကျွန်တော်စိုးရိမ်နေကျွန်တော်တို့ကိုယ်တိုင်ပြင်းပြင်းထန်ထန်ကျွန်တော်ထွက်ပြောတယ်ကျွန်တော်ကိုယ်တိုင်ထွက်အားလုံးလည်းသိနေတာဖြစ်ပါအောင်အဲ့တော့ဗာကြီးအခုချိန်မှာတော့ပြန်ပြီးတော့ငြိမ်သွားတယ်နားလေသဘောပေါက်သွားတယ်လို့ပဲယူဆလို့ရပါထပ်ပြီးကောင်းအောင်လေပြင်ဆင်လာမှုတွေရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒါကြိုးဆိုတယ်ကျွန်တော်တို့ဂျိုင်းလဲနေတဲ့ခဏနီခဏနဲ့ဖြစ်နေတဲ့စစ်ကောင်စီကိုဖြိုချနိုင်မှုကန်ချနိုင်မှုအပီးတက်နိုင်မှုကကျွန်တော်တော်လိုင်းအင်အားစုအန်ယူဂျီအစိုးရတော်လိုင်းအင်အားစုတဦးချင်းတိုင်းရဲ့ညီညွတ်လို့သောစိတ်အခြေခံအောင်ဝဲရလို့စိတ်အပြင်းထန်ဆုံးအာတိတတွေဒါနဲ့မှဖြစ်မှာပါအောင်မြင်မှုအမြန်ဆုံးရမှာပေါ့တော်လိုင်းကြီးအတွရှိပါသေးလို့ပြီးတိုက်နဲ့ကားနဲ့တားနဲ့မရနဲ့ဘားနဲ့တော့မလုံးကြပါနဲ့လို့ပြောရင်ဒီသုံးသက်ချက်လေးကိုကျွန်တော်ဒီမှာပဲညီကုန်းချက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်